အားလုံးပဲမင်္ဂလာပါရှင်ဘွေဘွေ YouTube channel ကနေပြီးတော့မှကြံလဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်မချက်ပြတ်ခြင်းတဲ့ကတော့လက်ချင်းမစ်ပဲဖြစ်ပါတယ်လက်ချင်းမစ်ကိုဒီ brand သုံးပါတယ်နောက်ပြီးကြတော့လက်ချင်းမစ်ချော်ဖို့အတွက်ကြောက်တလုံးလိုပါမယ်လက်ချင်းမစ်ပဲဖြစ်ပါတယ်အဲ့ဒါကြတော့ကြအူပါစာမထဲရပါဘူးအခုတဲအူပူရနဲ့စီထဲပေးရပါမယ်စီအမြတ်ကြည့်လို့ရနော်စီနေရတယ်ဆိုလို့ရှိရင်ဝတ်တိုင်းအနှံ့ကမပြုတ်လို့ဒီပူပြီးဆိုရနဲ့လက်ချက်မြေကိုထားရပါမယ်